နီယူပရေအတီးပြုတ်ပြီးချိန်အထိတပိုင်းတနိုင်ရွှေနဲ့တခြားတယံစာတာဒူဖို့ရေလုပ်ငန်းတွေကိုတရားဝင်လုတ်ကင်ခွင့်ချထားဖို့မဖြစ်နိုင်သေးဘူးလို့တယံစာတာနဲ့သဘောဝပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနကပြောပါတယ်။ဥအောင်ဆောင်ကသတင်းပို့ထားပါရဲ့ရှင်။ဖေဖော်ဝါရီ3ရက်နေ့ဒုတိယကြိမ်ပြည်သူ့လွှတ်တော်စတုတ္ထပုံမှန်စီဝေတတိယနေ့မှာပင်လယ်ဘူးမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမင်းအောင်ကရွှေနဲ့အခြားတယံစာတာတွေပေါ်မိခိုလုတ်ကင်နေသူတွေအတွက်ဥပဒေပေါင်းတွင်းကတရားဝင်လုတ်ကင်နိုင်ဖို့ဆောင်ရွက်ပေးရေးအစီအစဉ်ရှိမရှိအဆိုတင်သွင်းခဲ့ပါတယ်။အဲ့ဒီအဆိုနဲ့ပတ်သက်ပြီးတယံစာတာနဲ့စဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်ကလက်ရှိချိန်ထိနီးဦးတွေပြဋ္ဌာန်းနိုင်ခြင်းမရှိသေးတဲ့အတွက်နီးဦးတွေပြဋ္ဌာန်းပေးချိန်ထိဆိုင်းငံ့ထားဖို့ရှင်းလင်းဖြေကြားခဲ့ပါတယ်။နီးဦးတွေပြဋ္ဌာန်းပြီးပါကတပိုင်းတိုင်းရွှေနဲ့အခြားတယံစာတာထူဖော်ရေးလုပ်ငန်းတွေလုတ်ကင်နေသူတွေအတွက်တရားဝင်လုတ်ကင်ခွင့်ချထားပေးနိုင်ဖို့အမြန်ဆုံးလှုပ်ဆောင်ပေးသွားမယ်လို့လည်းပြည်ထောင်စုဝန်ကြီးကကတိပေးပြောဆိုခဲ့ပါတယ်။ကျေးဇူးဆောင်ရည်ပြုပြီးပါကပြည်ထောင်စုအစိုးရအဖွဲ့ရဲ့သဘောတူညီချက်ဖြင့်အမြန်ဆုံးထုတ်ပြန်သွားမှာထုတ်ပြန်ပြီးပါဆောင်ရည်နဲ့ထုတ်ပြန်လို့တက်ဆောင်ရည်ရှိပါလက်လုပ်တစားလက်ဝတ်အစ်များပြီးတော့ဥပဒေနဲ့တည်ငြိမ်ရန်ဖြစ်စဉ်အတွဲနေဥဒေအစ်ထွက်ရှိမှကခွင့်ပြုပေးတဲ့ဖြစ်ကြောင်းရှင်းလင်းတင်ပြပါမယ်လက်ရှိအချိန်မှာတော့တရားဝင်လုတ်ကန်ခွင့်မရတဲ့အတွက်တပိုင်းတိုင်းလုတ်ကန်ခဲ့ကြသူတွေဟာစာဝတ်နေရေးအခက်အခဲတွေဖြစ်ပေါ်နေတယ်လို့အဆိုရှင်ဦးမင်းအောင်ကပြောပါတယ်။ဒါ့အပြင်ပြည်တော်စုဝင်ကြီးရဲ့ဖြေကြားမှုဟာသဘာဝကျတဲ့ဖြေကြားချက်ဖြစ်ပေမဲ့တပိုင်းတိုင်းလုတ်ကန်နေသူတွေကိုစာဝတ်နေရေးအတွက်ဥပဒေချိုးဖောက်အောင်တွန်းပို့တယ်လို့ဖြစ်စေတယ်လို့လည်းပြောပါတယ်။တရားဝင်ခွင့်ဆောင်ပြီးတော့ဥပဒေညွန်ကြားချက်တွေနဲ့အညီလုတ်ဆောင်ရေးနဲ့ဆန္ဒပြမှာပြေဝါရှိပါတယ်။သို့သောလက်ရှိကာလမှာအဲ့လိုလုတ်ဆောင်မှုတော့ခက်ခဲဖြစ်နေပါတယ်။ဖြစ်နေတဲ့အတွက်ဒီအောက်ချီဒရန်စာပြည်သူလူထုမှာတရားဝင်ချိုးဖောက်ဖို့အတွက်လမ်းကြောင်းဖွင့်ပေးတယ်လို့ဖြစ်နေပါတယ်တယံစာရနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနအနေနဲ့တပိုင်းတိုင်းရွှေနဲ့အခြားတယံစာရဒူးဖို့ရေးလုတ်ကင်နေသူတွေကိုတရားဝင်လုတ်ကင်ခွင့်ပြုနိုင်ဖို့အတွက်နီးဦးတွေရေးဆွဲလျက်ရှိပါတယ်ကျွန်တော်ကတော့အောင်ဆန်းဦးပါတရားဝင်ထုတ်လုပ်တဲ့ဆောင်ရွက်ပေးရေးအစီအစဉ်ရှိနေပါတော့